အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်ဒီဇက်ပေးမှာတော့အချီအိမ်တော်ကြီးတို့အရန်အဆင်ပြေစေတဲ့ယတရားလေးပဲဖြစ်ပါတယ်တောင်းထားတဲ့မိတ်ဆွေတူပေါ့နော်ဆရာကျွန်တော်မျိုးသားအိမ်ကိုအနားမကပ်ဘူးကျွန်တော်နားလည်းမကပ်တော့ဘူးအရင်လိုလဲမချစ်တော့ဘူးဆိုတဲ့မိတ်ဆွေများအတွက်ကျွန်တော်မြောက်ပေးခြင်းမှဖြစ်ပါတယ်အဲ့တော့ဒီယတရားအဆင်လေးကိုတမီးစားတွေဇုံတွေလေးလင်မယားလေးလုပ်လို့ရတယ် LGBT တွေ K2K Man to Man Boy to Boy အစုံလုပ်လို့ရတဲ့အစွမ်းထက်တဲ့ယတရားလေးပဲဖြစ်ပါတယ်အဲ့တော့ဒီရည်ရည်စင်လေးကိုအရင်တော့မဟုတ်နော်အရင်တော့အမျိုးသမီးတွေပဲလုပ်လို့ရတယ်ဒါပေမဲ့ခုခေတ်လိုခါမျိုးတော့အမျိုးသားတွေပဲလုပ်လို့ရတယ်ဆွမ်းတဲ့ရည်ရည်လေးပဲဖြစ်ပါတယ်ဒီရည်ရည်လေးကအမျိုးသမီးများအတွက်အဓိကထားပြီးပြလို့စေအမျိုးသားများလည်းလုပ်လို့ရပါတယ်ခင်ဗျာလုပ်ဖို့လုံးနေရအရန်လွယ်ပါတယ်ကျွန်တော်တို့တွေအိမ်မှာရှိတဲ့ဖျားစီမှာကျွန်တော်တို့3တော်ကြီးတစ်ခွက်ကတ်မယ်3တော်ကြီးနော်ဒါက3တော်ကြီးတွေ့တဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဖျားချေစည်းခြင်းလည်းစီးမယ်ပေါ့ဗျာခြေတော့ဆေးကျင်တဲ့ဆေးမယ်လက်ဆေးကျင်တဲ့ဆေးမယ်ပေါ့ဖះကို3တော့ကြီးကတ်မယ်နော်3တော့ကြီးကတ်မယ်အဲ့တော့အဲ့ဒီခွက်တွေကိုမကတ်ခင်မှာဒီခွက်တွေကိုဘာထည့်ရမလဲဆိုတော့ကျွန်တော်တို့ပေါ့နော်အမျိုးသမီးတွေနာမပန်ထားတဲ့ရွှေငကတ်တို့အဲ့ဒါလေးကိုရေပြောင်းအောင်ဆေးမယ်ရေဆက်ပြားနဲ့တေးချာလေးပြောင်းအောင်ဆေးမယ်ပြောင်းအောင်ဆေးပြီးတော့ဒီထဲကိုထည့်လိုက်မယ်အဲ့တော့ရွှေငကတ်ရှိလဲရွှေငကတ်စိတ်ငကတ်ရှိလဲစိတ်ငကတ်ဟာဆရာရွှေငကတ်နဲ့စိတ်ငကတ်နဲ့မရှိဘူးရပါတယ်92ငကတ်လည်းရပါတယ်ဟာ92နဂတ်လည်းမရှိဘူးဆရာဖန်စီနဂတ်လုတ်ရပါပဲဗျာအဓိကနဂတ်ဖြစ်ရင်ပြီးတာပါပဲနော်နဂတ်ဖြစ်ရင်ပြီးတာပါပဲအဲ့တော့ရွှေနဂတ်ရှိတဲ့မိတ်ဆွေများရွှေနဂတ်နဲ့လုတ်စိန်နဂတ်ရှိတဲ့မိတ်ဆွေများစိန်နဂတ်နဲ့လုတ်အဲ့တော့95စသဖြင့်နော်ငွေရောင်ငွေဘယ်လိုခေါ်လဲမသိဘူးအဲ့ငွေနဂတ်ရှိတဲ့မိတ်ဆွေများလည်းငွေနဂတ်နဲ့လုတ်ရတယ်အဲ့တော့ငွေနဂတ်မရှိဘူးဆရာဆိုလို့ရှိရင်လည်းဖန်စီနဂတ်နဲ့လုတ်ပါဗျာအခုအမျိုးသားတွေအမျိုးသမီးတွေအခုကောင်းလေးတွေလည်းအဲ့တိုင်းမျိုးနော်နားလေးမှာပန်ထားတဲ့ငကတ်နဲ့လုတ်လို့ရတယ်ဒါကြောင့်မလို့ဒီရေချာစင်လေးကအမျိုးသားတွေမှာလုတ်လို့ရတယ်ပေါ့နော်ဒါပေမဲ့လည်းနားဖောက်ပြီးပန်ထားတဲ့အမျိုးသားတွေပဲလုတ်လို့ရတယ်ပေါ့ဗျာအဲ့တော့အမျိုးသမီးကတော့အများဆုံးအပြင်နားဖောက်ကြတာများတယ်အဲ့တော့ငကတ်လည်းအများဆုံးရှိဖို့ကများတယ်ပေါ့နော်ဒါကြောင့်ကျွန်တော်မိတ်ဆွေတွေဒီရေချာစင်လေးကငကတ်ရှိတဲ့မိတ်ဆွေတွေတို့ကအရန်အဆင်ပြေပါတယ်အမျိုးသမီးဖြစ်အမျိုးသားဖြစ်လုတ်လို့ရပါတယ်အဲ့တော့အဲ့ဒီထဲတွေကိုကျွန်တော်တို့လေအဲ့ဖျားရဲ့၃တော်ရီထဲကိုအဲ့ငကလေးဒါကျွန်တော်ဥပမာပြပြနော်ဒါကတော့ဒီလိုဖန်စီငကလေးရပါတယ်ဗောနော်ဖန်စီငကကိုဤထဲကိုထည့်လိုက်မယ်ထဲကိုထည့်လိုက်ပြီးတော့ထည့်ပြီးလိုက်ပြီးတော့အဲ့ဒါကိုဖျားကိုကတ်လိုက်မယ်ဖျားကိုပြောပြီးကတ်မယ်၃တော်ရီကတ်ပါတယ်ဖျားဆိုပြီးတော့ကတ်ပါအဲ့တော့၃တော်ရီကတ်တဲ့အတွက်ကြောင့်မို့ဖျားခြေတော့သေးစီလက်ပဲစီစီကြိုက်တာသုံးပါစီပေါ့ဗျာဖျားကို၃တော်ရီကတ်မယ်စနစ်နိုင်ကြော်လို့ရှိရင်ဒါမှမဟုတ်လဲဟိုသုံးတော့ရေဆိုတဲ့အတွက်ကြောင့်မို့ခဏကက်လဲရတယ်နော်အဲ့တော့သုံးတော့ရေဒါမှမဟုတ်အနည်းဆုံး3နိုင်လောက်ကတ်ထားမှဖြစ်ပါတယ်အဲ့တော့သုံးတော့ရေအနည်းဆုံး3နိုင်ကတ်မယ်3နိုင်ကတ်ပြီးပြန်စွန့်မယ်ပြန်စွန့်လိုက်မယ်ပြန်စွန့်ပြီးဒီရေခွက်ကိုကြည့်ပြီးခါတော့ရွတ်မယ်အုံကုံမာရေရေကုံမာရာဇဝတ္တပတိတိန်နေတိန်နေအာဂစ္ဆန္တုအုံကုံမာရေရေကုံမာရာဇဝတ္တပတိတိန်နေတိန်နေအာဂစ္ဆန္တုအုံကုံမာရေရေကုံမာရာဇဝတ္တပတိတိန်နေတိန်နေအာဂစ္ဆန္တုဆိုပြီးအဲ့ခါတော့ကို28ခေါက်ရွတ်မယ်28ခေါက်ရွတ်မယ်နော်28ခေါက်ရွတ်ပြီးနော်အဲ့ဒီရေကိုအဲ့ဒီကိုယ့်ရဲ့ကောင်းလေးကောင်းမလေးကိုတိုက်လို့ရပါပြီအဲ့ဒီရေကိုတိုက်မယ်တကယ်လို့ကိုကသူနဲ့ချင်းတွင်းမှာဆိုလို့ရှိရင်အဲ့ဒီရေကိုရေဘူးနဲ့ထည့်သွားပေါ့ဗျာရေဘူးနဲ့ထည့်ပြီးတော့သူ့ကိုအဲသူ့ကိုဒါလေးအဆင်ပြေလို့တိုက်လိုက်ပေါ့ဗျာသူ့အဓိကသူ့တောက်ဖို့ရေကြီးတဲ့ဘလိုပဲတိုက်ဒါတော့မိတ်ဆွေများအဆင်ပြေလို့တိုက်ပေါ့ဗျာအဲ့တော့အိမ်မှာရှိတဲ့ဇုံတွဲလေးလင်မယားတွေရတော့အဲ့ဒါကိုကိုအိမ်သူ့အိမ်ပြန်လာတဲ့အခါမျိုးမှာသူ့ရေတောက်လို့ရှိရင်ဒီရေကိုတိုက်လိုက်ပေါ့ဗျာဒီရေခွက်ကိုကွက်ကိုရေဘူးတဲ့ပဲပြောင်းထည့်ပြောင်းထည့်ရေခွက်တဲ့ပဲပြောင်းထည့်ပြောင်းထည့်ကြိုက်တဲ့ထဲကိုပြောင်းထည့်လို့ရတယ်နော်ဟိုကြိုက်တဲ့ရေဘူးတဲ့ကိုထည့်ပြီးတော့သူ့ကိုတိုက်လို့ရတယ်ဒါဆိုလို့ရှိရင်ဒီရေရစင်လေးကို9ရက်တိလုံးမှဖြစ်ပါတယ်9ရက်တိတိလုံးပါနေ့တိုင်းလုံးပါ9ရက်တိတိမှထူးခြားဆိုပဲကျွန်တော်တို့နားကိုပြန်ကတ်လာစေတယ်ကျွန်တော်တို့ပဲအရင်နဲ့ပိုချစ်ခင်စေတယ်ကျွန်တော်တို့နားမခွဲမခွာနဲ့နားမှကတ်နေစေတယ်တောက်တက်လို့ပဲပေါ့နော်အနားမှပြန်ကတ်စေတယ်ကဲအနာမပြန်ကက်စေတဲ့အချီအတွက်အစွမ်းထက်တဲ့ငကတ်ရည်ရာပဲဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်မိတ်ဆွေများလှုပ်တက်ပြီးလို့ထင်ပါတယ်အရန်လွယ်ပါတယ်နော်ငကတ်ရှိတဲ့မိသူမဆိုလှုပ်လို့ရပါတယ်ငကတ်ပန်ထားတဲ့မိသူမဆိုလှုပ်လို့ရပါတယ်အရန်အဆင်ပြေတယ်အရန်လည်းလွယ်ကူပါတယ်ဂါရလည်းလွယ်တယ်နော်အုံကုံမာရီရေကုံမာရာဇဝတ္တပတိတိန်နေတိန်နေအာဂစ္ဆန္တုဆိုပြီး28ခေါက်ရွတ်မယ်ဒါဆိုရင်ပြီးဆိုတော့တိုက်တာကတော့ဘယ်ချင်းပြပြမိတ်ဆွေတို့အဆင်ပြေတဲ့ချင်းတိုက်လို့ရရင်နော်အဓိကကတော့ဖះတုံးတော့ရေကိုတော့မိတ်ဆွေတို့အစီအမံနဲ့ပြန်ထည့်ထားလို့ရတယ်ကြိုက်တဲ့ရေကိုလည်းပြန်ထည့်လို့ရတယ်ကြိုက်တဲ့ရေဘူးနဲ့ပြန်လှည့်ထားလို့ရပါတယ်က
ကဲဒါဆိုရင်တောင်းထားတဲ့ကျွန်တော်မိတ်ဆွေတွေအဆင်ပြေပါစေညီကောင်မတို့မလေးခုနသားသမီးလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေအားလုံးပဲခက်ခဲရှင်ကျွန်တော်ခုမမရေးခဲ့မိခဲ့ပါအချင်းအဆင်ပြေတဲ့မိတ်ဆွေတွေလှုပ်လို့ရပါတယ်အဲ့တော့အချင်းအဆင်ပြေတဲ့မိတ်ဆွေတွေရောအိမ်တော်အဆင်ပြေတဲ့မိတ်ဆွေတွေရောလှုပ်လို့ရတယ်အရန်အဆင်ပြေတဲ့ရေရလေးပဲဖြစ်ပါတယ်တူတူတယောက်မှထိခက်နှစ်နာလာမျိုးလည်းမရှိဘူးသူလဲဆင်ပြေကိုလဲဆင်ပြေတဲ့အစွမ်းတဲ့ရေရလေးပဲဖြစ်ပါတယ်ခဲမိတ်ဆွေအားလုံးပဲအချင်းအဆင်ပြေပါစေတာယာဖြောက်ပြူးသောချစ်ကင်းလန့်တစ်ခုရှောက်လန့်နိုင်ကြပါသည်ခင်ဗျာ